အားလုံးပဲမင်္ဂလာပါခင်ဗျာပရာလောကဝိတ္ထုလိုဇလန်လေးများကိုပြောပြတင်ဆက်ပေးရမယ့်အချိန်ရောက်ရှိလို့လာခဲ့ပြီပဲဖြစ်ပါတယ်ဒီနေ့မှာတော့စာရေးဆရာလေသွေးညူရဲ့ဖုတ်ဘရင်အမိယပရာလောကဇလန်လေးကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာဇလန်လေးရဲ့နာမည်ကဖုတ်ဘရင်ဟုတ်ကဲ့ဇလန်လေးကဒီလိုပြဦးတာတင်ညောင်ပင်သာရွာရဲ့မျက်နှဖုံးအင်းတချီဖျားတန်ဆောင်တိမ်ချောင်းရဟန်းတရကကြီးအလူရီဆက်လက်နဲ့မကွာလှူထန်းနေတဲ့သူရွာရင်မကပဲမြို့အထီပေါက်ရောက်ပြီးမိတ်ဆွေများတဲ့သူစားတဲ့ဂုံပုတ်ထီနဲ့ပြည်စုံနေသူဇနီးဒေါ်အီးမြရဲ့ကိုတာလာနဲ့ကိုတာမြားဆိုတဲ့တားနေအောင်ရှင်နှောင်းနဲ့ကြာဖြူဆိုတဲ့သမီးနှစ်ယောက်ရဲ့ငွေကလည်းရှိဆိုတော့ဦးတာတင်ဦးတာတင်နဲ့လူတိုင်းပါဆက်ဖြားမှာနေရာယူထားတဲ့သူပေါ့အခုလဲတင်ရီစက်ချရှိတော့ရွာထဲစီကားနေတာပေါ့ဟေးငါတူတို့အစင်ပြေချရလားကွယ်ဟုတ်ကဲ့ဦးလေးအေးအေးညံ့နေကြရင်ဦးလေးမင်းတို့အဖွဲ့ကိုတက်တက်စီစဉ်ပေးဦးမယ်ကွာရွာကာလာသားတတိုက်ပျော်ရွှင်သွားပုံကိုကြည့်ပြီးဦးတာချင်းတယောက်ခေါင်းတငိမ့်ငိမ့်နဲ့ဆရာတော်ចောင်းဆောင်ဘက်စီကိုထွက်လာခဲ့ပါတယ်တကကြီးနှက်ဖြန်အတွက်အစင်သင်းဖြစ်ပြီလားကွယ်မမဖေဟာဆရာတော်ပို့ခိုင်းထားတဲ့ဖိတ်စာတွေလည်းရောက်ပါပြီရဲ့ဖေဟာအိမ်အိမ်ဝမ်းမြောက်လာပါရဲ့ကွယ်မမဖေဟာတပည့်တော်အိမ်ပြန်ပါဦးမယ်ဖေဟာဆရာတော်ဥချပြီးဥတာတင်တယောက်ပြန်သွားလေတယ်ကိုသားဝါတို့ကာလာသားတတိုက်လည်းလှုပ်ဆောင်ွယ်ရှိရများကိုလှုပ်ဆောင်နေစင်မှာကိုသားဝါစီလူငယ်တယောက်ပြေးလာပြီးတော့ဥတာတင်လေကားပေါ်ကပြုတ်ချလို့ပြောအဲ့ဒါအကူတို့လာဝိုင်းကူကြပါဦးဟာဟုတ်လားလာလာလာသွားကြဆိုဟိဥတာချင်းအိမ်ကိုရောက်တော့ဥတာချင်းကကို့ပြစ်ပေါ်မှာထိုင်ပြီးရေနွေးချင်းတောင်တောင်းနေပြီးအကြီးအင်းများကတော့တာဝါတို့အုပ်စုကိုကံကောင်းလို့မောင်းတို့ရဲ့အကြီးကတေးပြီးတောင်မှတ်တာဒီအမြင့်ကနေကြတာခဏပဲတတိလစ်ပြီးပြန်ကောင်းသွားလို့အေးကွယ်အခုလိုလားကူညီကြတာကျေးဇူးတင်ပါတယ်မောင်းတို့ရဲ့ရပါတယ်အကြီးရဲ့ထိုးစင်မှာပဲဥတာချင်းကဝင်ပြောပါလေငါဘာမှမဖြစ်တော့ဘူးမင်းတို့ပြန်ကြတော့ဟုတ်ကဲ့ပါဦးလေအလူနေရာကိုပြန်လာကြတဲ့ကိုတာဝါတို့မှာလာကူရာကိုနှင်ထုတ်တဲ့ဥတာတင်ကိုစိတ်ကွက်နေကြပါတော့တယ်ဒီနေ့အလူနေပန်ဝင်းချင်ရွာများမှလာကြတဲ့လူများကလည်းတဖွဲဖွဲနဲ့ရောက်လာကြပါတယ်ဒေါ်အီးမြလည်းဝေကောင်းစားလာဝစ်ပြီးတော့ကျောင်းတကာကြီးသွားချစုတော့မင်းမထွားလိုက်တော့ကွာငါမလိုက်တော့ဘူးခေါင်းနဲ့နဲ့မူးနေလို့ဥတော်ရှိမပါပဲဘယ်ဖြစ်မတုံးတော့ဆရာတော်ကိုရှောက်လိုက်ပါကွာရပါတယ်ပြီးတော့တော့ပြောပြီးတော့အိမ်ချံဝိုင်းထဲကနေထွက်သွားတဲ့ဒေါ်အေးမြရဲ့နောက်ကျောကိုကြည့်ပြီးဟဟပက်ပက်ရီမောလိုက်တဲ့ဥတာတင်ဟန်ကိုမြင်လိုက်ရလျင်နေ့လယ်ပိုင်းတင်ရီစဲချပွဲပြီးတော့ဥတာတင်တို့အိမ်ဝိုင်းထဲမှာလူနာလာမေးတဲ့သူများနဲ့စီကားလျက်ရှိနေပါတယ်ဥတာတင်မှာလေကြီးကြီးမောမောပြုံပြုံရွှင်ရွှင်နဲ့ဧည့်သည်များကိုဧည့်ခံလျက်ရှိနေပါတယ်ညနေဆောင်တော့ဧည့်သည်များပြန်သွားပြီးမင်းမြည်ငါခေါင်းမူလာလို့ခဏနားအောင်မဟေနားပါတော့ရှင်လဲပင်ပန်းနေလောက်ပြီးအေးကွာဧည့်သည်တွေကလည်းများလိုက်တာနားပြီဟေတရွိရွိနဲ့အချိန်တွေကုံဆိုးလို့တကလာညအခါကိုရောက်ရှိလာပြီးဖြစ်ပါတယ်အိမ်သူအိမ်သားများအိမ်မောချနေချိန်မှာအမောင်ကိုအားကုပြီးတစုံတယောက်ကအိမ်အနောက်ဖက်ဘဲကျန်စီကိုသွားနေပါတယ်မနဲ့မူးတော့အလင်းရောက်တော့အမလီအထိတ်တလန့်အော်လိုက်တဲ့သမီးကြီးရဲ့အတန်ကြောင့်ဒေါ်အီးမြတယောက်သမီးဘာဖြစ်လို့လဲဘာဖြစ်လို့လဲဟင်အမေဒီမလာကြည့်ပါဦးဒေါ်အီးမြတွားချီတော့ဘဲတကောင်လေပင်ပြက်ပြီးတော့ဒေးနေရကိုတွေးလိုက်ရပါတယ်ဘဲမှာခေါင်းမရှိတဲ့အပြင်ဘိုင်ဟောင်းလောင်းနဲ့သိနေခြင်းပဲဖြစ်ပါတယ်ညကခွေးဝင်ဆွဲတာထင်တယ်သမီးဘဲချံကိုတီချပြန်ကာဖို့အချီးကောင်လာရင်ပြောရမယ်ဘဲသေးကိုကိုဝင်းတို့ကိုပြလိုက်သူတို့အင်ကလေသင်းကကိုဝင်းတို့အဖို့ဒီနေ့ပွဲတော်စာကဘဲသားပဲဖြစ်ပြီးရောတယ်တရက်နှစ်ရက်သုံးရက်ဆက်တိုက်ဆိုသလိုပဲပုံစံတစ်မျိုးတည်းဘဲတွေသိနေတာကြောင့်အမေဘဲတွေဘာဖြစ်လို့လဲမသိဘူးအကောင်တကောင်ကောင်ဝင်ဆွဲနေတာချင်းနေတာကြီးကဘာလို့ချင်လို့တော့အကုံရောင်းပြလိုက်တော့မေဗျာအီလီတာတဘောပဲဒါဆိုလေဘဲထိုင်နဲ့ချိတ်လိုက်တော့မေနော်အမီ
ဆိုပြီးခြံထဲမှာရှိသမျှဘဲတွေရောင်းလိုက်ပါတော့တယ်။တဖြည်းဖြည်းနဲ့ဦးသာတင်ရဲ့ခြံဝိုင်းထဲမှာရှိသမျှအပင်ငယ်လေးတွေညှိုးရော်တည်ဆုံနေကြတာအားလုံးကလည်းအမှုမဲ့အမတ်မဲ့ပါပဲ။ဟင်၊ကျမကြီးသေးနေပါလား။သူ့ကလေးတွေတနာစရာဟဲ့။နောက်ဆုံးခြံနေတဲ့ကျမကြီးလည်းမရှိတော့ပါဘူး။ထိုးစင်မှာတိမ်မဲတို့ကနေမင်းအားအုပ်ဆိုင်လိုက်သဖြင့်နေကင်းကြောင်တောင်မောင်မဲသွားပြီးအဟမ်ဦးသာတင်ရဲ့ချောင်းဟန့်တန်တဲ့အတူဒါဆိုငါတို့ခြံတဲကအကောင့်တွေကုန်ပြီပေါ့ဟုတ်တယ်အဖေကုန်ပြီအေးကောင်းရောပေါ့ကွာဆိုပြီးလက်ထွက်သွားတဲ့ဦးသာတင်ရဲ့စကားကိုနားမလဲတဲ့တားဖြစ်သူမှာခေါင်းကုပ်ပြီးချမ်းနေခဲ့ပါတယ်ဒါနဲ့ရွာထဲမှာကြက်ဘဲများတစ်နေ့တကောင်တခါတလေနှစ်ကောင်နှုံးနဲ့တည်ဆုံနေကြတာနဲ့ရွာသားများစုဝေးတိုင်ပင်ကြပါတော့တယ်။ဒါမရိုးသားဘူးဗျ။မင်းကဘာထင်လို့လဲချက်ကြီး။မတီးဘူးလေကွာ။ငါမမြင်ရတာ။ဒါဆိုရွာထဲမှာတညငါးယောက်နှုံးနဲ့ကင်းဆောင်ကြမယ်။အေးအဲ့အကျန်ကောင်းတယ်။ကဲဒီညစမယ်ဟေ။ညအတွက်စီစဉ်စရာရှိရာတွေစီစဉ်ပြီးကင်းလဲကြတဲ့ကာလာသားတဲ့တိုင်မှာည12နာရီကျော်ရာနဲ့အင်းငိုက်လာချပါလိတော့တယ်ကင်းသမားတွေအင်းငိုက်တည်နဲ့တပြိုင်နဲ့မင်းမဲတဲ့တခုကကိုလာအေးရဲ့ခြံဝိုင်းစီကိုလှမ်းဝင်သွားတာကိုကင်းသမားတွေသာတီးခဲ့ပါလေအမလီလာချပါအောင်တော့နင်းနဲ့ခင်းတဲ့အတူကိုလာအေးမိန်းမရဲ့အုံးဝတန်ကြီးကြောင့်ငါသားလေးကိုခမင်းပေးထားတဲ့နွားပေါက်လေးဟာဟုတ်တယ်ဟာလေဘင်းမှာအပေါက်ကြီးနဲ့ပြီးတော့နွားပေါက်လေးရဲ့ဘိုက်ပွင့်ကအထဲကကလီစာတွေမရှိဘဲတည်ဆုံနေခြင်းပဲဖြစ်ပါတယ်။နွားတီနဲ့ပတ်သက်ပြီးတော့ရွာထဲမှာလည်းအုံအောတောင်းနေဖြစ်နေပါတယ်။တညကိုဖိုးတုတ်အခင်းသွားရင်အောက်ဆင်းလာစီမှာခြံတောက်မှာလူထွေတခိုးထင်ပြီးစင်အိုးနာပြေးကက်လိုက်ပါတယ်။အဲ့ဒီလူကကိုဖိုးတုတ်ခြံလေးကအကောင်တကောင်ကိုဆွဲပြီးထွက်လာပါတယ်။လေပင်ကိုကိုက်ဖောက်လိုက်ပြန်ပါတယ်။ခဏကြာတော့ဘိုက်အတွင်းကိုလက်နဲ့နိုင်ပြီးတော့ကလီစာတွေကိုစားနေပါတယ်။အဲ့ဒီမြင်ကွင်းကိုကြည့်နေတဲ့ကိုဖိုးတုံမှာကြက်သိန်းများတစ်ဖြန်းဖြန်းထပြီးတုံးနေပါတယ်။အတန်ကြာတော့အမောင်ရှိတ်ထဲကထွက်လာတဲ့သူကကိုဖိုးတုံပုန်းနေတဲ့စင်အိုးဘက်ကိုလှည့်ကြည့်အားလာရောက်ဖြစ်မြင်လိုက်ရတဲ့မျက်နှာကြောင့်ကိုဖိုးတုံရဲ့မျက်လုံးများအစမတန်ပြူးထွက်လာပါလိတော့တယ်။နောက်တနေ့ရွာထဲမှာဟိုတဆုဒီတဆုနဲ့ကိုဖိုးတုတ်တွေ့လိုက်ရတဲ့အကြောင်းကိုပြောဆိုနေကြပါတော့တယ်။ဥသာတင်ဖုတ်ဝင်နေတဲ့ထင်၍ရွာသားများကဥသာတင်ရဲ့အိယာအောက်သို့ဩဇာညွန်များတွားထဲကြတော့လေဘာမှမထူပါဘူး။ခုံဖနဲ့အပြက်ကိုကတင်အောက်ကိုတိတ်တဆိတ်တွားထားကြတော့လေဘာမှမထူခဲ့ပါဘူး။ညအချိန်ရောက်ရင်မိသားစုလိုက်ခြံထဲဆင်းပြီးတော့ညနေတဲ့အထိကင်းဆောင်နေကြတာနဲ့သုံးရက်ကြာဘာကောင်းမှမပြောင်းဆုံးတော့တာကိုရွာသားများဝမ်းသာနေကြပါတယ်ဒီချက်က၎င်းရွာအတွင်းကိုကဲကျင်မာဆိုးကြီးကြာရောက်တော့မယ်ကိုရွာသူရွာသားများတီးခဲ့ပါလေဟဲ့နော်တဲဒီနော်ဟာညောင်ပင်သာရွာလဲမှဖြန့်မောင်းနေတဲ့လဲပေါ်မှာလဲမောင်းသူရဲ့နောက်မှအသက်60ကျော်အရွယ်အဖိုးတူထိုင်ပြီးတော့လိုက်လာခဲ့ပါတယ်ရွာထိတ်ကိုကိုပင်အောက်အရောက်မှာအဖိုးအမခဏလေးလှဲရက်လိုက်လူလေးဟုတ်ကဲ့အပါအဖိုးကရွာထဲကိုစူးစိုက်ကြည့်ပြီးတော့နှာခေါင်းတရှုံရှုံလုံနေပါတယ်လူလေးရွာထဲမောင်ဆန်ကွာဘုန်းကြီးကျောင်းကတော့ဟုတ်ကဲ့ပါအပါရွာထဲကိုလှဲမောင်းဝင်သွားစီမှာဦးသာတင်ရဲ့ဝိုင်းအရှိအရောက်မှာအဖိုးအမစက်ကနေဖြစ်သွားလေတော့လေဖျားဖျားကဲနိုင်ကောင်းပါသေးရဲ့လူလေးကြောင်းကိုမြင်မြင်မောင်းဆဲမှာကွယ်အရေးကြီးနေပြီကွယ်လူလေးလည်းကုသိုလ်ရတာပေါ့ကွယ်ဟိုးရှိကဘုန်းကြီးကြောင်းမဲအပါကြီးဤကွယ်တွတ်တွတ်လေးကြောင်းတို့ရောက်တော့ဖះဥချဆရာတော်ဥချပြီးတော့ဆရာတော်ကတကာကြီးကဘသူတော့ကွယ်မှန်ပါခုနှစ်ရသားသမီးတွေကိုဆေးကုနေသူပါဖះအခုလေဟိုးဘက်ရွာမှာဆေးလာကုရင်နဲ့ဒီရွာမှာအချောင်းကိစ္စမြင်လို့ဝင်လာရတာပါဖေ။အော်ဤဤဒါနဲ့အချောင်းထူးရှိလို့လားကွ။မှန်မှဖေ။မကြခင်ဒီရွာမှာကက်ဆိုးတစ်ခု
ကြားရောက်တော့မှာကိုသိနေတဲ့အတွက်ရောက်လာရတာပါဖျား။ဟေးအရှင်ဖျားရွာလေကရင်းနှံကြီးတုတ်ထားတဲ့အိမ်မဲကြီးကသူတွေနဲ့ကြောင်းမှာတွေ့ချင်ပါတယ်။တယောက်ယောက်နဲ့အခေါ်လွတ်ပြီးပါလားဖျား။အေးကွယ်ဟိတာဝဖျားဦးတာတင်ရဲ့မိမတကယ်မကြီးကိုခေါ်လာခဲ့ကွယ်။မှန်မဖျား။ကိုတာဝထွက်သွားပြီးအတန်ငယ်ကြာတော့ကြောင်းသူကိုတာဝနဲ့အတူမိမကြီးတယောက်ပါလာပါတယ်ဒီမယ်ညီမငယ်မင်းတို့အိမ်မှာလူမမာများရှိသလားကွမရှိပါဘူးဦးလေဟင်ငါထင်တာလေလွဲခဲပါတယ်ဦးလေငါတို့မတို့အိမ်မှာခဏလိုက်ကြည့်လို့ရမလားကွဟာကြွပါဦးလေရပါတယ်ကဲဒါဖြစ်သွားစို့တပည့်တော်ပြန်လာပါမယ်ဖျားအေးကောင်းပါပြီတကားကြီးဆရာကြီးအိမ်ရှိရောက်တော့မင်းမြဘဲကလူခိုးလာတာတော့ကျုပ်ပဲကိစ္စစကားလေးပြောချင်လို့ပါမောင်ရင်ပြောပြီးရင်ပြန်ဆရာကြီးလေဘယ်အကြောင်းနည်းနည်းပါပါပြောရင်ဥတာတင်ကိုအခဲခတ်နေပါတယ်တောင်းနေတော့ကဲပြန်ဦးမယ်ဒါနဲ့ဒူမာကြီးခဏလိုက်ခဲ့ပါဦးကျောင်းရောက်တော့ငါဒူမာကြီးယောက်ျားကဖုတ်ဝင်နေတာကွဖုတ်တောင်းရိုးရိုးဖုတ်မဟုတ်ဘူးတရွာလုံးကိုဒုက္ခပေးမယ်ဖုတ်ရှင်ဒူမာကြီးဘကရွာအတွက်စဉ်းစားပြီးထုတ်ခွင့်ပေးနိုင်မလားကွဆရာကြီးကူညီပါကောင်းပြီကံကံရှင်ကခွင့်ပြုပြီးဆိုမှတော့တက်တီကောင်းတဲ့ရွာသားလေးယောက်လူချင်းနဲ့မောင်ရင်ဘာမှကြောက်စရာမလိုဘူးအဘရှိတယ်ရတယ်အဘခဏဆောင်ပါတာဝရဲ့ချက်ကြီးရဲ့ကိုတင်ရဲ့မျိုးတင်ရဲ့လေးယောက်အပြင်တခြားရွာသားတွေပါကြောင်းရောက်လာတော့ဆရာကြီးကဒီလိုกว่าအစီအစဉ်ကကဲဟိကူညီနိုင်ကြမလားကူညီနိုင်ပါ रे အပါအေးဒါဆိုလဲအခုတည်းကကြိုတင်ပြီးလိုအပ်တာစုဆောင်းထားချဟုတ်ပြီလားပြင်ကြတော့ပြင်ကြတော့နောက်တနေ့ကာလာသားတတိုက်ရွာတုတ်တံမှာတဆုံတရာကိုအာသွန်ခွန်ဆိုင်လုံနေချပါတယ်မနေ့10နာရီခန့်မှာအဖိုးမတာဝါတို့ဟာလူလေးတို့အပအချက်ပြမှစကြနော်ဟုတ်ကဲ့ပါအပါကဲဒါဖြစ်သွားကြစို့ကိုတာဝါတို့လူစုကိုတာတင်ခြံဝှက်ရှိအရောက်မှာအိမ်ထဲမှာမလောက်လေးမလောက်စားနဲ့ငါစီလာချတာကိုအိမ်မော်တို့တက်လာတော့အဖိုးအိုကမင်းအကြောင်းမင်းတည်တယ်ဆိုရင်စကားတော်မဆုံးသေးပါဘူးစမ်းကြည့်လေငါကိုဘာကောင်မှတ်လို့တုံးထိုးစင်မှာပဲခြံဝှက်တဲ့ကိုရွာသားများအခေါင်တလုံးထမ်းပြီးဝင်းလာကြပါတယ်ဖုတ်ထုတ်တာကိုတိချင်တဲ့ရွာသားများလည်းလိုက်လာပါသဖြင့်ခဏအတွင်ခြံထဲမှာလူပြည့်သွားပြီးတော့ခြံပြင်သို့ရှံထွက်နေပါတော့တယ်။ငါ့ကိုဘာမဲ့လို့တော့ဝုန်းဆိုပြီးတော့ကြင်ပေါ်မှာဦးတာချင်းကထအရဲအဖိုးအိုမှလက်ထောင်လိုက်ပြီးလူလေးတို့အချိန်ကျပြီးကိုတာဝါတို့လေးယောက်လည်းသူတို့ယူလာချတဲ့အရာများရဲ့ဆက်ကူကိုခွာချလိုက်ပြီးတော့ပြိုးပြိုးပြောင်ပြောင်နဲ့ရွှေထီးများထွက်လာလေတယ်ရွှေထီးကိုမြင်လိုက်တာနဲ့တပြိုင်နဲ့မတက်ရက်နေတဲ့ဥတာတင်မှာကတင်ပေါ်ကိုဖင်ထန်ရက်လဲချပြီးတော့ငြိမ်သွားပါတယ်ကဲလူလေးတို့လေးယောက်ကတင်တိုင်လေးတိုင်မှာတယောက်တနေရစီနေရယူကြပြီးတော့မင်းတို့လက်ဥသွားတယ်နောက်ထပ်လာပြည့်နေဆိုတရွာလုံးငါလက်ချက်မိပြီးဟွန်းဟွန်းကဲအပူတွေပြောမနေနဲ့တော့မင်းလက်ကိုမင်းသွားတော့ဖုတ်ကောင်းကြီးလူလေးတို့ရွှေထီးကိုဖွင့်လိုက်ကြတော့ကိုတာဝါတို့လေးယောက်ရွှေထီးတွေဖွင့်လိုက်တည်နေတဲ့ပြိုင်နဲ့အားဆိုပြီးဂုံကနေခေါင်မူးမှာအပေါက်ကြီးတစ်ပေါက်ဖြစ်သွားပြီးတော့ဥတာထင်းရဲ့ခန္ဓာကိုယ်မှာပုံလဲချကတခဏအတွင်းအသားအရည်များပြိုချပြီးအရည်တွေပါတောက်တောက်နဲ့ကျလာလီပါတော့တယ်မခံရနိုင်တဲ့အပုံနံကြီးကြောင့်တချို့မှာမူးဝေပြီးအော်အန်နေကြပါတယ်အလောင်းမှာကင်မရတော့တာနဲ့ကတင်ပေါ်မှာဖြာနဲ့ပင်းမှာကယူလာပြီးတော့အခေါင်းထဲကိုထည့်လိုက်ပြီးစီစဉ်ထားတဲ့အတိုင်းတင်းဆိုင်ကိုပို့ပြီးချက်ချင်းပဲမီးတချို့လိုက်ပါတော့တယ်မိသားစုများလည်းငိုယို၍မဆုံးတော့ပါဘူးအဖိုးအမကွန်းတရာထုတ်ဝါပြီးရွာသားများကိုဥတာတင်ကိုမိတွယ်ကဲ့ရောက်နေတဲ့ကောင်ဟာရိုးရိုးဖုတ်မဟုတ်ဘူးကွယ်ရွှေထီးဆောင်ဖုံးလို့ခေါ်တဲ့ဖုတ်ပရင်ပဲသူ့ကိုထုတ်ရင်ခေါင်မိုးကပဲထွက်တတ်တယ်ကွအမြင်စားဖုတ်ကောင်ပေါ်နောက်လာပြင်းနေ့မှမထုတ်နိုင်ခဲ့ရင်တော့မ
မင်းတို့တရွာလုံးမတားရီဖြစ်ပြီဟာရွာသားတွေရဲ့အံ့ဩတဲ့အတန်ကြီးတပြိုင်နက်သေးဖျားဖျားကန်ဒီလိုပေါ်ဟီဥတာထင်ကလွန်ခဲ့တဲ့လေကားပေါ်ကပြုတ်ချကတဲ့ကတည်သွားခဲ့ပြီသူကအဲ့အချိန်မှာဝင်ကက်နေတာခွာအခုတော့အားလုံးပြီးပါပြီဖျားတရားမမေးချနဲ့အဘကိုခွင့်ပြုချပါအောင်အဘခဏလေးအဘကိုကျေးဇူးဆက်ခြင်းလိုပါဥတာထင်ရဲ့မိသားစုကပြောတော့အဖိုးအမမလိုပါဘူးကွယ်တမားခုံကိုပူစော်တဲ့အနီနဲ့စံတပီနဲ့ငွေအစိတ်သာကတော့ပါလေသာဓုသာဓုသာဓုကျမ်းမှချမ်းသာကြပါစီကွယ်ရွာပြင်းတို့ထွက်သွားတဲ့အဖိုးအရဲ့နောက်ကိုကြည်ရင်ရွာသားများမှဘေးဆိုးမှခင်းလို့ရသဖြင့်ဝမ်းသာနေကြပါတော့တယ်ဒီနေ့မှစပြီးဤရွာလေးဤနေ့စပြီးတော့ပျော်ရွှင်မှုများနဲ့တာယာနေပြီးတော့ပါတယ်ဟုတ်ကဲ့ပါခင်ဗျာဇလန်းလေးကတော့ဒီလောက်ပါပဲနားဆင်ပေးကြရဲ့ပရိသတ်များအားလုံးကိုလည်းအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့အစီအစဉ်လေးကို channel သက်တဲ့ဆိုပါက like and subscribe လုပ်ခဲ့ဖို့လည်းမမေ့ပါနဲ့ဦးခင်ဗျာ